Okay TBH Labs ကနေကြိုးပါတယ်ကျွန်တော်တို့ဖုန်းတစ်လုံးဝယ်ပြီဆိုလို့ရှိရင် channel specs တွေလုံးဝစိတ်မဝင်စားဘူးဝယ်လိုက်တဲ့ဖုန်းကကိုပေးရတဲ့ဈေးမှာအကောင်းဆုံး performance အမြန်ဆုံး performance ရှိနေပြီဆိုလို့ရှိရင်တော်ပြီဆိုတဲ့သူတွေအတွက်ဒီဗီဒီယိုလေးကိုလုပ်ပေးလိုက်ပါတယ်ဆိုတော့သူ့ရဲ့ price range အသီးသီးမှာဘယ်ဖုန်းတွေက performance အကျန်းဆုံးဖြစ်နေလဲကြော်ညာလေးပြီးရင်ကြည့်လိုက်အောင် I need awesome camera. One. This is awesome. ဒါပထမဆုံးဆက်လိုက်ကတော့ budget to mid range phone တွေပါအဲ့ဒီကောင်တွေမှာမြင်နေကြ Snapdragon 680ဆိုတော့ပုံမှန်ဒီ multimedia usage တို့ social media usage တို့အတွက်ကောင်းကောင်းမွန်မွန်သုံးလို့ရတဲ့ SoC PUBG တို့ Mobile Legends တို့ကိုဆော့မယ်ဆိုလို့ရှိရင်လည်းတီးခံပြီးတော့ဆော့လို့ရတဲ့အနေအထားမှာရှိတယ်ဒီ Snapdragon 680 SoC ပါတဲ့အထဲမှာကျွန်တော်တို့တွေ့ရသလောက်ဈေးသက်သာဆုံးဖုန်းက Redmi 10C ပါသူ့ရဲ့ဈေးက2,400,000 ဝန်းကျင်ပေါ့နော်အဲ့လောက်ကနေစတယ်တိတ်အားမရတာကိုပြောရရင်သူ့ display က 720p ဖြစ်နေတာတခုပဲကျန်တဲ့ဟာတွေကတော့သူ့ဈေးနဲ့မှာမဆိုးပါဘူးပတ်စံနဲ့ထက်လိုက်နိုင်မယ်ဆိုလို့ရှိရင် display တို့ fast charging တို့ speaker တို့အဲ့ဒါတွေမှာတိတိတသာပိုကောင်းမဲ့တသိန်းလောက်ပိုစိုက်ပြီးတော့ Redmi Note 11 4G ကိုဝယ်လိုက်တာတော့ပိုကောင်းတယ် performance ကတော့အတူတူပဲဒါပေမဲ့ဒီနေ့ဗီဒီယိုက price to performance အကြောင်းပဲပြောမှာဟိုဟာတွေပိုကောင်းတယ်ဒီဟာတွေပိုကောင်းတယ်ဘယ်လောက်ပိုပေးချင်ဟုတ်တယ်မလား okay ဆိုတော့ဒုတိယအနေနဲ့ကတော့ Dimensity 700ပါသူ့ရဲ့ gaming performance ကကျွန်တော်ခုနကပြောလိုက်တဲ့ Snapdragon 680တဲ့2ဆကနေ3ဆနီးပါးလောက်အထိကို theoretically ပိုကောင်းတယ်အခုလက်ရှိတွေ့နေသမျှဈေးသက်သာဆုံးနဲ့မှာ Redmi Note 10ရှိတယ် Redmi Note 10 5G ပေါ့နော်3,000 ဝန်းကျင်ရှိတယ်18W fast charging ပဲဒါတော့သိမမိုက်ဘူး3,000 ဝန်းကျင်မှာတော့ဒီ SoC ပါတာ Redmi Note 11E ရှိတယ် review လုပ်ပြီးသားမို့လို့အများကြီးမပြောတော့ဘူးကျွန်တော်link တွေကို comment တွေမှာပဲလာချပေးလိုက်မယ်နောက်ထပ် Dimensity တွေကဘယ်ဆိုလို့ရှိရင် Dimensity 920နဲ့ Redmi Note 11 Pro 5G ရှိတယ်ဈေးနှုန်းက9,000 ဝန်းကျင် Dimensity 920က mid range SoC တွေထဲမှာ powerful အဖြစ်ဆုံးလို့တော့ပြောလို့ရတယ် Dimensity 700 ထက် wildlife GPU benchmark မှာ FPS 2ဆလောက်တော့ပိုကောင်းတယ်ဆိုတော့ game form ဆို share ပဲ PUBG ကို smooth extreme မှာ 60 fps HDR ultra မှာ 40 fps အဲ့ဒါ AC ရတယ် Redmi Note 11 Pro 5G ရဲ့ review ကိုလုပ်ပြီးသားကျွန်တော်အောက်မှာ link ချပေးထားမယ်ထုံးစံတိုင်း okay ဆိုတော့နောက်တစ်ဆင့်က Snapdragon 778 5G သူကလည်း upper mid range SoC တွေကတခုပဲသူက Dimensity 920 ထက် 10% လောက်ပိုကောင်းတယ်မသိမှသာလေးပိုကောင်းတယ်ပေါ့နော်778 5G သုံးထားတဲ့အထက်မှာဈေးအနည်းဆုံးဖုန်းကတော့ Mi 11 Lite 5G NE ပါဈေးနှုန်းက92,000 ဝန်းကျင်လောက်ရှိတယ်သူက game ဆော့ဖို့တော့တိတ်ကောင်းတဲ့ဖုန်းတော့မဟုတ်ဘူးဒါပေမဲ့ performance ကတော့ကောင်းတယ်ပေါ်ပါလေးနဲ့ camera လည်းကောင်းတယ်ဆိုတဲ့အထက်ကိုသွားတယ်ပေါ့နော်အဲ့ကောင်လည်း review လုပ်ပြီးသားပဲ comment တွေမှာသွားရှာလို့ရတယ် Dimensity 1200ကကြတော့ mid range မက high end မကြအဲ့ဒီ SoC လို့ပြောရမှာပေါ့နော် performance ပိုင်းမှာက 778G ထက်တိတိကျကျပိုကောင်းတယ် wildlife GPU test မှာ performance က 70% လောက်ကိုတာတယ်ဆိုတော့တော်တော်လေးကျန်းတယ်သူ့သုံးထားတဲ့ဈေးသက်သာဆုံးဖုန်းက Redmi K40 gaming ပါလောလောဆယ်ဈေးကွက်ထဲမှာတော့ပစ္စည်းသိမတွေ့တော့ဘူးပေါ့နော်နောက်ဆုံးတွေ့လိုက်တာတော့9,000 6,000 ဝန်းကျင်လောက်လို့ထင်တယ်အဲ့လိုပဲဈေးသက်သာပြီးတော့ Dimensity 1200ကိုသုံးထားတာဆိုလို့ရှိရင် Realme GT Neo ရှိတယ်မြန်မာနိုင်ငံကိုတော့မဝင်ဘူးမြန်မာနိုင်ငံကိုဝင်ပြီးတော့လက်ရှိဝယ်လို့ရတဲ့ဖုန်းဆိုလို့ရှိရင်တော့ Mi 11T Global version ကို9,000 ဝန်းကျင်နဲ့တွေ့တယ် price to performance ကောင်းတယ်လို့တော့ပြောလို့မရတော့ဘူးပေါ့ okay နောက်တစ်ဆင့် high end ဘက်ကိုရောက်ပြီ Snapdragon 888ဒါမှမဟုတ် 888ပေါ့နော်သူ့ရဲ့ GPU performance ကခုနကပြောခဲ့တဲ့ Dimensity 1200ထက်25%လောက်ပိုကောင်းတယ် Snapdragon 888သုံးထားတဲ့အထက်မှာဈေးအသက်သာဆုံးကတော်တော်ထူးဆန်းတယ်ဒေါ်လာ300 ဝန်းကျင်တန်ပဲရှိတဲ့ Realme GT 5G ဆိုတဲ့ကောင်အခုငွေဈေးနဲ့ဆို6,000,000တောင်မပြည့်ဘူးကျန်ဆိုတော့မြန်မာနိုင်ငံကိုမဝင်ဘူးမှာတော့ရင်တော့သုံးပါနော်မြန်မာနိုင်ငံထဲကိုဝင်တဲ့အထဲမှာဆိုလို့ရှိရင် Mi 11T 5G Global version 10,000 ဝန်းကျင်price to performance မဖြစ်တော့ဘူးပေါ့နော်ပြီးတော့ Dimensity 8100အဲ့ကောင်ကလည်း high end SoC ပဲ Snapdragon 888နဲ့ raw performance ကမတိမ်မြင့်လောက်ရှိတယ်ISP လိုနေရာမျိုးမှာတော့ 888ကနည်းနည်းတာတယ်ဒီ SoC ထဲမှာဈေးသက်သာဆုံးဖုန်းက Redmi K50 ဈေးနှုန်းက98,000လို့တွေ့တယ်ဒီကိုမဝင်လာတဲ့ထဲမှာဆိုလို့ရှိရင် OnePlus 10တာလည်းရှိမယ်ဈေးနှုန်းနေနေကတော့ဒေါ်လာ390ပြီးတော့ price to performance လို့ပြောလိုက်ရင်ထည့်မပြောလို့ကိုမရတဲ့ကောင်တစ်ကောင်ရှိတယ်ပေါ့နော်အဲ့ဒါကတော့ကျွန်တော်အခုဒီမှာပြထားတဲ့ Snapdragon 860သုံးထားတဲ့ Poco F3 Pro ပါမြန်မာနိုင်ငံမှာတော့ဒီကောင်တွေကိုတော်တော်လေးပစ္စည်းရှားနေပြီပေါ့နော်ဒါပေမဲ့ကျွန်တော် review လုပ်ဖို့အတွက်ရှိပါသေးတယ်အဲ့ဒါဒီကောင်အကြောင်းကိုတော့မကြခင်လာမယ်ပေါ့ဒီကောင်ကိုဈေးအနည်းဆုံး3,500 ဝန်းကျင်လောက်ထိရှိသွားခဲ့ဘူးလေဒါပေမဲ့အခုချိန်ကတော့4,000 ကျော်လောက်နေမှကျတော့မယ်ပေါ့နော်တကယ်လို့ဒီကောင်ကို second market မှာရှာတွေ့ခဲ့မယ်ဆိုရင်တော့ဒါ price to performance တော်တော်လေးကောင်းတဲ့ဖုန်းတစ်လုံးဖြစ်နေမှာပါဆိုတော့လောလောဆယ်ပေါ့နော် Android ထဲမှာဆိုလို့ရှိရင်အကျန်းဆုံး SoC က latest and greatest ကတော့ Snapdragon 8 Gen 1
သူ့ရဲ့ GPU performance က on paper မှာ Snapdragon 888 ထက် 50% လောက်ပိုကောင်းတယ်ဒါပေမဲ့ heat issue တွေပါတယ်ရှိတယ် power issue တွေပါတယ်ရှိတယ်ဆိုတော့ဒီ performance ကိုသူအကြိုက်မထိန်းထားနိုင်ဘူးပေါ့နော်ဒီ Snapdragon 8 Gen 1ပါတဲ့အထက်မှာဈေးသက်သာဆုံးဖုန်းက Xiaomi 12 17သိန်းဝန်းကျင်လောက်ရှိတယ် K50 gaming ကလည်း17သိန်းဝန်းကျင်ပဲဆိုတော့ကျွန်တော်သာဆိုရင်တော့ game ဆိုမှဆိုရင် K50 gaming ကိုပိုအားပေးတယ်ပြီးတော့နောက်ထပ်ဒီကိုမဝင်တဲ့ဟာထဲမှာဆိုလို့ရှိရင် Realme GT2 Pro လည်းရှိတယ် Realme GT2 Pro ကတော့$950ဝန်းကျင်ပေါ့နော်အဲ့လောက်သွားတယ်ဆိုတော့အပေါ်ကဖုန်းတွေထဲမှာသက်ဆိုင်ရာ price range တွေထဲမှာ price to performance အကောင်းဆုံးဖုန်းတွေပါတခုသတိထားရမှာကအဲ့ဒီ performance ကဒီဖုန်းထဲမှာထည့်ထားတဲ့ cooling system ပေါ်မှာလည်းမူတည်တယ်ဆိုတော့ SoC တခုက benchmark ပေါ်မှာ performance အရင်ကျန်းနေအရင်ကောင်းနေပြီမဲ့ heat တက်လာတဲ့အချိန်မှာအဲ့ဒီကျန်းနေတယ်ကောင်းနေတယ်ဆိုတဲ့ performance ကိုဘယ်လောက်ကြာထိန်းထားနိုင်လဲဆိုတော့မူတည်ပြီးတော့ game software ရဲ့ experience ကတော့ပြောင်းသွားလိမ့်မယ်ဆိုတော့ခင်ဗျားတို့ကဖုန်းဝယ်မယ်ဆိုလို့ရှိရင် price to performance ကောင်းတာကိုပဲကြိုက်တာလားတကယ်ပဲ performance တစ်ခုတည်းကဖုန်းသုံးရတဲ့ experience ကိုတိတိကျကျပြောင်းလဲစေလားအောက်က comment တွေမှာဝင်ရောက်ဆွေးနွေးခြင်းခုံသွားလို့ရပါတယ် okay နောက်နေ့မှတွေ့တော့ပေါ့ဟာရခဏနေအောင် iPhone ဘက်ထဲမှာထည့်ပြောဖို့ကြံခဲ့တယ် iPhone ထဲမှာဆိုလို့ရှိရင်တော့ရှင်းပါတယ်နောက်ဆုံးထွက်ထားတဲ့ iPhone SE ပေါ့နော် iPhone SE တက်ကြံပေါ့အဲ့ဒီဈေးလေးနဲ့ကျန်တဲ့ဟာတွေမပြောဘူးနော် Snapdragon 8 Gen 1ထက်တော့ပိုကောင်းတဲ့ A15 ဘိုင်းနဲ့ချစ်ပြရမယ် Okay ပြီး